အနေကိုရှိမှနှခိုင်းထွက်တော့ဝါရှိမှဝီလုပ်လို့ရတဲ့စကားလို့ပဲကျမတို့အသားကြီးရာကျမနေမှဒီမိတ်ကပ်တွေလည်းရင်လည်းလှမှာပါနှခိုးလှနေမှဒီမိတ်ကပ်ဆိုတာပေါ်လစ်တင်လိုက်လို့မျိုးရှင်းလဲအလှလို့သူကပြန်ပြီးတော့တိတာလောင်လို့ပြတာပေါ့နော်ပြီးတော့သဖင်ဆိုလဲထုံနေတကောင်မြေသဖင်ဒီကျမ်းမာနေမှာတန်ဆန်းနေမှာကြည့်ရအခါမှာမျက်မှောင်ဆူပြီးလှပါမှာခြေသေးလက်သေးတွေဆိုလဲသူတို့လိုအပ်တဲ့အဟာရဓာတ်တွေနဲ့ကျဲကျဲမမတန်ဆွမ်းရှိနေမှာခြေသေးလက်သေးကလှပါနေမှာပါအဲကြောင့်အလှပါဒီကျမ်းမာရင်းနဲ့ဆက်မှုရှိပါတယ်ကောင်းဆုံးကတော့ပေါ့နော်ဒီဆရာဝန်နဲ့ပြဖို့တိုက်တွန်းခြင်းနဲ့ဘာလို့လဲဆိုတော့ကိုကိုယ်တိုင်စနေဘောမှာလုံနေမဲ့အစားဆရာဝန်ဒီယောဂါတွေနဲ့ပတ်သက်ပြီးတော့ဒီစိတ်ပညာနဲ့ပတ်သက်ပြီးတော့သူတို့ဒီအတွေ့အကြုံတွေများစွာဒီစိတ်ပညာတွေနှစ်ပေါင်းများစွာလေ့လာပြီးမှအာစေကုသဖြစ်တဲ့ကြောင့်လို့ကိုယ့်ရဲ့ထင်ရနဲ့လုံမယ်ဆိုရင်ဒီအနဲ့ထွင်ရမှာပစိမ့်နဲ့ပေါက်တဲ့အဖြစ်မျိုးရောက်သွားမှာဆိုရင်အဲဒါကြောင့်ကိုကတည့်ရဲ့အချိန်မှာစောစောတည့်ရဲ့အချိန်မှာတိတိရောက်နေမှမှန်ကန်ကုသမှုမျိုးရှိစေခြင်းနဲ့ကျမ်းပါရဲ့ကောင်းမှုအရေးကြီးဆုံးကတော့ lifetime ပါပဲကျွန်တော်တို့စားတောက်နေထိုင်တဲ့ပုံစံပါအဲ့တော့ကိုစားရဲ့အစားတောက်လေးပြက်ခါကြောင့်ကိုနေထိုင်တဲ့ပုံစံအဲ့ချိန်လေးပေါ့အဲ့ကြောင့် lifetime ဒီအရင်အရေးကြီးပါဒီ lifetime နေမှားယွန်းလို့ non communicable disease လို့ခေါ်တဲ့ဒီကုသခြင်းရမဟုတ်တဲ့ယောဂတွေပေါ့နော်ဒီယောဂတွေဖြစ်ပြီးတော့ကမ္ဘာလူဦးရေ80ရာခိုင်နှုန်းဒီ lifetime မှားယွန်းလို့အသက်သေဆုံးနေရာကိုတွေ့ရပါဒါကြောင့်ကျမ်းပါဖို့အတွက်အရေးကြီးဆုံးဒီစားတောက်နေထိုင်တဲ့ lifetime လို့ပြောချင်ပါတယ်အဲမြန်မာဆေးကတော့ကျမလည်းဒီတိုင်းရင်းဆေးပညာမသင်ဘူးတော့တေချာတော့မပြောတတ်ဘူးဒါပေမဲ့တစ်ခုရှိတာကတော့ကျမတို့ဟိုနဲ့အနေငယ်နဲ့အနောက်နိုင်ငံအနောက်တိုင်းဆေးတွေကတော့ dose ဘလောက်ပေါ့နော်ဒီဆေးတစ်ခုမှဆိုရင်ဆေးရဲ့အဲဘယ်ဟာဖယ်ဓာတ်ကတော့ဘလောက်ပါတယ်ဘလောက်ပါတယ်လူနာအနေနဲ့ဘလောက်တောက်အောင်လဲဆိုအတီချာ unit အတီချာရှိပါတယ်ဒါကတော့ဒီနိုင်ငံခြားဆေးတွေအားသာချက်ပေါ့နော်တိုင်းရင်းဆေးတွေမှာကြတော့ပေါ့နော်ဟိုဒီဘလောက်ပါလဲဘလောက်တောက်အောင်လဲဆိုအဲ့လိုအတီချာမရှိဘူးပေါ့ဒီမှာ၃ခွက်တစ်ခွက်တင်ချိုတောက်တာစသဖြင့်ပေါ့အဲ့လိုမတီချတာလေးလည်းတွေ့ရတတ်တယ်ဟိုဆေးတို့စတဲ့မှာကြောက်စရာမလိုပါဘူးဆေးမထိုးလို့ဖြစ်လာမှာကိုကြောက်ရမှာပါဆေးမတောက်လို့ဖြစ်လာမှာကိုကြောက်ရမှာဟိုဆေးထိုးလိုက်လို့နာမဲ့ခဏဒီဆေးမထိုးရင်ဖြစ်လာမယ်နောက်ဆက်တော့ရှင်းကြည့်ပါဘယ်ဟာပုံများလဲဆိုတာသိရင်ဘာလို့လုံးတင်လဲဆိုတာသိမယ်လို့ထင်ပါတယ်ရှင်ကိုကူးလိုက်တဲ့လူနာပေါ့နော်လုံးဝဆေးနဲ့အနာနဲ့ကွက်တိတွေ့သွားပြီးတော့လုံနာအရန်ကောင်းသွားတဲ့အခါမျိုးပေါ့နော်အဲအဲ့လိုအခါမျိုးရရှင်တော့မမေ့နိုင်ပါဘူးသူတပိကျမဒီအလုတ်တင်ဆင်းတဲ့အချိန်မှာဆိုရင်ဒီအနောက်ပိုင်းဆေးရုံမှာကျမဆင်းခဲ့တယ်အနောက်ပိုင်းဆေးရုံမှာဆင်းခဲ့တဲ့အခါမှာကျမတို့အလုတ်တင်ဆရာဝန်တွေကိုလုတ်ပိုင်ခွင့်အကုန်အပြည့်အဝပေးထားတဲ့အတွက်ကိုကိုတိုင်လည်းအလုတ်တွေတက်တယ်ပြက်ကချန်လူနာနဲ့ကိုကြမှာ in touch ပေါ့အရန်ထိတွေ့ခဲ့ရတယ်ဟောကျမမှတ်မိရညဘက်ကြီးကျမအလုတ်တင်ဆဆင်းတာဘလောက်မှမကြဘူးငါရဲ့တစ်ဖက်လောက်မှာပေါ့နော်အရေးပေါ်လူနာတယောက်ရောက်လာတယ်သူဒီသွေးဝမ်းနေသွားပြီးသွေးအနဲ့လူနာတယောက်ပါအဲ့လူနာနဲ့ပတ်သက်ပြီးတော့ကျမအထက်မှာလည်းလူကြီးမရှိဘူးကျမဒီလူနာကိုကယ်နိုင်ခဲ့တယ်ပေါ့ဒါကတော့ကျမခုလက်ထိမေးလို့မရတဲ့အမှတ်တရတစ်ခုပါပဲအသက်ငယ်ငယ်နဲ့တွေးဟိုစီးကျိုတွေဖြစ်လာကြတယ်တွေးလို့တွေဖြစ်လာကြအဲ့ဒါကဘာကြောင့်လဲဆိုတော့ကျမခုနအစပြောလို့ပေါ့စားတော့နေထိုင်မှုပုံစံနေမှိုင်းလို့ဖြစ်တာအဲ့တော့ကိုယ့်ရဲ့နေထိုင်မှု lifestyle လေးတို့တက်နိုင်တဲ့မြတ်ကျမရဲ့ညညို့အောင်နေပါအစားတော့တွေကိုယူဆိုင်ပါပြည့်ကကြကုလက်လှုပ်ရှားမှုအားကစားရင်လိုက်စားပါလို့ကျမပြောချင်ပါဒီနေ့အဖြစ်အားလုံးကျမပျော်ရွှင်နိုင်မယ်လို့ထင်ပါတယ်ရှင့်